အေဂရက်ရှန်ကြောင့်ကဒီရအများစွာမှာအာနာကိုဂိုင်ဆွဲဖွဲ့အတွက်မိမဆိုးဝီကိုသူ့ရဲ့အခွင့်အာနာအာအနေနဲ့မြင်မင်းဆက်ရခေကိုပြတာပြီးရုပ်ရှင်ကစတင်ထားပါတယ်ကမကောင်းစွာနဲ့ပဲအပြင်းထန်ဆုံးဆွမ်းအားဌာနနှစ်ခုဖြစ်တဲ့ဒွန်ရှင်တဲ့ခေါ်အရှေ့ဘီရိုနဲ့စီရှွမ်းခေါ်အနောက်ဘီရိုတို့အကြမ်းမှာမိမဆိုးဝီကိုအာနာပြိုင်ဖို့ဦးတည်လာစီပါတယ်သူတို့ရဲ့အခွင့်အာနာနဲ့
တော့ဝမ်လူယူဆွဲအရှိပြုတို့ခေါင်းဆောင်ကသူရဲ့ခေါင်းဆောင်မှုအတွင်းမှာလှုပ်ခဲ့တဲ့အကျင့်ပြတ်ချစားမှုများစွာအေဂရစ်မင်းမြတ်ကိုအကြောင်းကြားဖို့ရည်ရွယ်ထားတဲ့အရာရှိနေရောက်ကိုတတ်ရန်ပေါ်လာခဲ့ပါရင်မကွမြတ်ခင်မှာလူယူရဲ့အရှိကိုတစ်တာသုံးတွေအများကြီးပြုတ်ကျလာခဲ့ပြီးတော့အဲ့ဒီနောက်မှာပဲအုတ်ထုတ်ဆောင်ထားတဲ့လူနှစ်ယောက်ကတိုက်ခိုက်ပါရင်သူတို့ဟာဒေတာအသတိကအကျင့်ပြတ်ခေါင်းဆောင်ဝေကိုဖြုတ်ချဖို့အတွက်ရည်ရွယ်ထားတဲ့ကျောင်းဝါရောင်ဦးဆောင်တဲ့ကွန်ဖူစစ်တဲ့ဝေဖြစ်ပါရင်ယူလူရဲ့လူတော်များများနဲ့ထိတ်တန့်ရင်ဆိုင်ပြီးရနောက်မှာတော့ဝါရောင်ကယူလူကိုပြပြနဲ့ထန်ထိုးနှက်ချက်ပေါင်းများစွာနဲ့တိုက်ခိုက်ပြီးမဲ့ရွှေရောင်ဝတ်လုံကိုဝတ်ထားလို့ဒဏ်ရာမရခဲ့ပါဘူး။အဲ့ဒီအခါမှာပဲယူလူကလိုက်ဖမ်းနေတဲ့ဝါရောင်စီကနေဆက်ပြီးထွက်ပြေးကဝါရောင်ကလည်းဆက်လိုက်ပြီးနောက်ဆုံးဓာတ်နဲ့တိုက်ခိုက်လိုက်ရပါရင်အဲ့ဒီနောက်ဓာတ်နဲ့တိုက်ခိုက်ကြပြီးဝါရောင်ကလည်းလူယူကိုဒဏ်ရာရအောင်လှုပ်ဖို့ရုန်းကန်နေရပါရင်ဝါရောင်ဟာအလျှော့မပေးသေးပဲနဲ့လူယူကိုတောင်းဖြတ်နိုင်တဲ့အထိတိုက်ခိုက်ပြီးကွန်ဖူစစ်တဲ့ဝေကအရှိပြုတော်ခေါင်းဆောင်ကိုတစ်သားပြင်အပေါ်မှာထောင်ဖမ်းနိုင်ခဲ့ပါရင်အခွင့်အရေးရတာနဲ့ပဲဝါယောင်ဟာသူ့လူရဲ့နောက်ကျောကိုဓာတ်နဲ့ထိုးလိုက်ပြီးခေါင်းဖြတ်တတ်လိုက်ကတခြားအချင်းပြအရာရှိတွေကိုသတိပေးတဲ့အနေနဲ့လူယူရဲ့ခေါင်းကိုတစ်တာထဲထည့်ပြီးကျိုးနဲ့အများပြည်သူအရှိမချိတ်ဆွဲထားလိုက်ပါရီတချိန်မှာစင်တော့အနောက်ပြည်တို့ကအမတ်ယူဝန်ထန်ဟာယူလူကိုကွန်ဖူစစ်တဲ့ဝေတပ်ဖြတ်တာခံခဲ့ရတဲ့အကြောင်းသိပြီးတော့အရှိပြည်တို့ကိုရောက်လာခဲ့ပါရီအဲ့ဒီအခါမှာပဲဟွန်ထန်ကအချင်းပြအရာရှိတွေကိုပြစ်မှတ်ထားလိရှိတဲ့ကွန်ဖူစစ်တဲ့ဝေအားရင်မဆိုင်နိုင်တဲ့အတွက်အရှိပြည်တို့ကိုနှိမ်ချဆက်ဆံခဲ့ပါရီဒါကြောင့်ထမ်ကအချင်းနေကိုတူကရိုင်းကင်တွေဖြည့်ရှင်းဖို့ဆုံးဖြတ်ပြီးဘယူရိုနှစ်ခုစလုံးကိုချိန်ချောက်နေတဲ့ဗတုကိုမဆိုဖယ်ရှားရန်ဆုံးဖြတ်လိုက်ပါရင်အရှိဘယူရိုနဲ့တွေ့ဆုံပြီးနောက်ဟွန်ထမ်ကအေဂရစ်မင်းမြတ်ရဲ့ကျင်းရတော်ဝမ်ဂျင်အားကိုတွားတွေ့ပါရင်သူမဟာအေဂရစ်မင်းကသူမထပ်ပို့ပြီးတော့တခြားဘယ်တူနဲ့မှသာသမီမရှိတာအေဂရစ်မင်းနဲ့တခြားအရာရှိတွေကိုတခြားဆီရှင်တာကြောင့်အနာရဖို့အတွက်တိုက်ခိုက်တာကိုရံ့ရံပြောခဲ့ပါရင်ခွန်ထမ်ကတူအေဂရစ်မင်းမြတ်ရဲ့ကိုလုတော်ဝေကိုတတ်ဖို့အတွက်သူ့ရဲ့လူတွေကိုပြောခဲ့တဲ့အကြောင်းဝန်ခံခဲ့ပြီးတယောက်ကတော့လွတ်သွားကအခုဆိုရင်သူ့ရဲ့လူတွေလိုက်ဖမ်းနေတဲ့အကြောင်းလည်းပြောပါရင်အဲ့ဒီအချိန်ထျံမြက်လက်အောင်ငယ်တာဝေဟာထွက်ပြေးသွားတဲ့စူဘူယမ်ဆိုတဲ့ကိုလုတ်တော်ကိုရှာဖွေဖို့မြေကန်နာမှာဖြတ်သွားတဲ့တန်တရာရှိလေအမြောက်အများကိုစစ်ဆေးနေပါရင်ထျံမြက်လူတွေတန်တရာရှိတဲ့အတိုင်းပဲဝီယမ်ကိုသူတို့စစ်ဆေးခဲ့တဲ့လေတစင်းအပေါ်မှာတွေ့ပါရင်သူမဟာကိုလုတ်တော်ဝေတုံးလေးရှိတဲ့ရေမွေးအိတ်ကိုလွတ်ပြစ်ပြီးတော့သူမရဲ့အထောက်အထားကိုဖုံးကွယ်ဖို့ကြိုးစားသေးပေမဲ့ကမ္မကောင်းစွာနဲ့ပဲဟွန်ထျံမြက်လူတွေကသူမကိုဖမ်းမိသွားတဲ့အတွက်ကြိုးစားအားထုတ်မှုကလည်းအရှိန်အတဖြစ်ခဲ့ပါရင်သူမအတက်ခံရတော့မယ့်အခါမှာပဲဝါယောင်ကလို့ပြောတဲ့ဝမ်ဂျူးဆိုသူမျက်နှာဖုံးတတ်ထားတဲ့အမျိုးသမီးကွန်ဖူစစ်တဲ့တော်ကဟွန်ထျံရဲ့နောက်လိုက်တွေကိုတားဖို့အတွက်ရုတ်တရက်ပေါ်လာပါရင်ဟွန်ကျူကဟွန်ထျံရဲ့နောက်လိုက်တွေအားလုံးရဲ့လက်ကနေဝီယမ်ကိုကာကွယ်ဖို့တူမရဲ့ဓာတ်ကိုအလင်းအမြဲပဲအတုံးပြုတ်ခဲ့ပါရင်မမျောလင့်ထားပဲနဲ့ဝါယောင်နဲ့သူ့ရဲ့ရဲဘော်တွေဟာအနေအထားမှာပုံနေခဲ့ပြီးအခြေအနေကိုစောင့်ကြည့်နေခဲ့ပါရင်ဟွန်ကျူကတိုက်ပွဲကိုထိန်းချုပ်နိုင်တာမြင်တော့ဝါယောင်ကလည်းအနောက်ပြည်တို့ကိုရင်ဆိုင်ဖို့ဆုံးဖြတ်လိုက်ပါရင်အဲ့ဒီအချိန်မှာပဲဟွန်ထျံဟာဝမ်ယောင်ရှိနေတာကိုသိသွားခဲ့ပြီးသူ့ရဲ့တပ်တွေနဲ့အတူကွန်ဖူစစ်တဲ့တော်ဝေကိုဖမ်းဖို့လေအပေါ်တက်လာပါရင်မမျောလင့်ထားပဲဝါယောင်နဲ့သူ့ရဲ့အဖော်နှစ်ယောက်ကဟွန်ထျံနဲ့သူ့ရဲ့နောက်လိုက်တွေကိုတိုက်ခိုက်ခဲ့ပါရင်မာဂျင်လောင်ဆိုတဲ့တင်ဘောကပတင်ကလည်းကွန်ဖူစစ်တဲ့ဝေကိုရင်ဆိုင်ဖို့အတွက်သူ့ရဲ့ယုံကြည်ရတဲ့ဓာတ်နှစ်ချောင်းနဲ့ကြားဝင်ခဲ့ပါရင်တစ်ချိန်တည်းမှာပဲဝါယောင်ဟာတင်ဘောကုန်းပတ်အပေါ်မှာဟွန်ထျံနဲ့တိုက်ခိုက်ခဲ့ပြီးတော့သူတို့ရဲ့စွမ်းရည်ကတူနေတဲ့အတွက်တိုက်ပွဲကလည်းအချိန်အတော်ကြာခဲ့ပါရင်ဂျင်လောင်ကသူ့ရဲ့လူတယောက်ကိုတတ်နိုင်ခဲ့ပြီးနောက်ဆုံးမှာကွန်ဖူစစ်တဲ့တော်ရဲ့ခေါင်းဆောင်နဲ့ကျန်တဲ့လက်အောက်ငယ်သားကပင်လယ်ထဲခုန်ချခဲ့ကတိုက်ပွဲကလည်းရပ်တန့်သွားရပါရင်တစ်ဖက်မှာဆိုတော့ယွမ်ကျူကဝီယမ်ကိုနဂါးကိတ်လို့ခေါ်တဲ့နေရာစီခေါ်သွားခဲ့ပြီးတော့ဟွမ်ထျံမြက်လူတွေကိုလဲစားဖို့အတွက်ယောက်ျားလေးပုံစံပြောင်းပေးခဲ့ပါရင်ဝွမ်ကျူကသူမကြိုက်တဲ့ပလူကိုတိန်ထားတဲ့အကြောင်းလည်းပြောပြပါရင်အဲ့ဒီအခါမှာရုတ်တရက်ထောင်ပေါင်းများစွာသောကြီးကန်းတွေကရုတ်တရက်ပြန်တန်းလာပြီးနေရောက်သားကြောက်ဆောင်တစ်ခုအနောက်မှာအမြန်ဆုံးပဲပုန်းလိုက်ကြပါရင်ကမ္မကောင်းစွာနဲ့ပဲရုံရင်ဆန့်ခတ်မှုမှာယွမ်ကျူကပလူကိုမတော်စားပြုတ်ကျခဲ့ပြီးတော့ပြက်စီးခဲ့ပါရင်အစိတ်မကောင်းပင်မဲ့လည်းယွမ်ကျူဟာဝီယမ်ကိုခေါ်လာပြီးဒဲမုံတိုင်းကြီးကြားရောက်တော့မှမလို့အနီးဆုံးတဲခိုခန်းကိုရှာရင်အမြန်ဆုံးတိုက်တွန်းခဲ့ပါရင်အချိန်အတော်ကြာလမ်းလျှောက်ပြီးရနောက်မှာတော့ကိုခန်းပညာသမားဝေမကြာခဏတိုက်ခိုက်လေးရှိတဲ့အနေအောင်တဲခုခန်းစီရောက်လာခဲ့ပါရင်ကိုဟန်ပညာသမားတယောက်ကတခြားအဖွဲတစ်ခုရဲ့သူ့ကိုအတုံးပြုမိပြီဆိုရင်တော့တတ်ပြီး
အစားခံရမှာဖြစ်ပါရင်ဒီစကားကိုကြားတဲ့အခါမှာဝူယံကလည်းအယံကိုစိုးရင်သွားလဲတခြားလူရဲ့အစာဖြစ်သွားမှာကိုစိုးရင်လာပါရင်တချိန်တည်းမှာပဲတန်လူစီဦးဆောင်တဲ့အနောက်ဘီရိုကစစ်သားဝေဟာထွက်ပြီးသွားတဲ့ဝူယံကိုရှာဖို့အတွက်အနေရောက်အင်းကိုရောက်လာလို့စစ်သားဝေကိုရှောင်ဖို့ယုံကြည်တဲ့ဝူယံတို့ကလည်းချက်ချင်းကိုရှောင်ပုံးနေလိုက်ရပါရင်အနောက်ဘီရိုကစစ်သားဝေစစ်စစ်ရဲ့လုံနေတဲ့အချိန်မှာပ
Shingo, Kansa Leapi, now Somaro, Druga, Satin, Taikai Javari, Dabime, Shangwanya, now like Diga, Kukampo, Pinsin Lido, Taibwekale, Yet and Twakibari, Tekukan, Panshingale, Pola Kepi, Taibweku, Tabu, Jusabime, Lucyga, Tuya, Town Chaute, Wuyan Ba, Jayo, B, Twalane, or Lele, Dwala, Du Alungo, Town Chau Sin, Portra, Tekukangu, Way and Sumpia Kebari, Mipo Chan, Tabas, and all, and now Buruka, Sita, Yaha, Sabo Musiko, Dwala, B, Tekukama, Shide, Lele, Dwala, Du Osugo, Dripo, Asa, Taulima, Asa, Tabo, and maybe Wari, Mipo Chan, Banimpa, Pin, Pekani, Dru Sagago, Wuyam, Ne, Yum Juroga, Jani, Awari, Matrosa, Wuyam, Ha, Chanso, Mito, Kepi, and now Buruka, Sita, Wigale, Mipo Chan, and now Peko, Chechime, Layo, Sisi, Wari, Gangang, Bido, Wuyam, Ne, Yum Juro, Lumia, Kepi, Nancy, Yimwe, Ega, Pukjale, Sita, we shall do it, Rakibari, Edina. William Ne, Yum Juroga, Nauta, Bohu Niago Shapuiga, Dekan Dura Tega, Lua Takako, Matosa, Tweet Dakimari, Eddie Yamabe, Lucy Ne, Young One, or Pueha, Nyasa, Dusani Boyapi, Deko Camu, Yotia, a Saint Mitalo, Aotayavari, Matema Tabinet, Tuya Asa Tema, a Saint Panirago, Shongwan, Titabi, Deko Camu, yes, Sasia Bagane, Titus, Layla Pubani, Payamba, Pibido, Yoin San Cade, Piani Domabe. One go fine, Wimberlelo, Lutimia, the friendly dance to Kaito Nea, Deco Kango, Yalabari, Wimberlega, Hontian net to that, and now Buruka sit down with her, Eddie Jang, Hontianko, a Jang Jalabari, Hontianga, Dago, a Queen Yellow Mimbi, Lucy net, three sit down we go, Wimberlego, Tulubio, Sesampo, Yalabari, Eddie Kamabe, Hontianga, to go to Wimberle, Yopia B, Wuyango, Lojan for a drag, the Chang Kaita winner, your trouble season Kabari, your treatment is for a drag, Hontian ha, Muyenga, money there's where Lower Coco. To a tau tago, to say that we are a chap yapo, a don't you, my pumari, the chain name of me, your cantema, kay, dwelling at do a lolo needed, they who can won tante yoga, Wimberlane, Kufido ne saga, pionic, through a peco, wimba lavari, Edinkama, Yum June, Wuyamga, Chow Tongji, and now my bony cape, kay, dwari as a gago, Natal Labari, through pionida we grow, kay, dwari hot, demo dine beat it now, she hound tinjai the car, puilame, a chima, she hound tinjai got, she will go, Lu you port, where a season, she dead down, swinging each other, pumari, through got, Eddie did ama, she at the child, they who can. ခုအကြောင်းကိုလည်းပြောခဲ့ကြပြီမဲ့အဲ့ဒီအရာကကိုခံပညာရှင်တွေရဲ့တိုက်ပွဲနဲ့မြေဖြစ်တာကြောင့်ပိုင်ရှင်ဖြစ်တဲ့ယုံကျူဟာမီရှုဖြစ်စီခဲ့တဲ့နေရာဖြစ်ပါတယ်။တိတ်မကြာခင်မှာပဲရှေးခေတင်ဆိုင်နန်းတော်ရဲ့ဝင်းကပါလိုမြေပုံကိုစတင်စစ်ဆေးခဲ့ကြပါတယ်။အဲ့ဒီအပြင်ခရီးသွားဝေကဟွန်ထင်းအဖြစ်ဟန်ဆောင်ဖို့အတွက်ဝင်းပလိကိုပြောပြီးလူစီရဲ့တက်ဒီကအနေအထားတဲကိုခ
lan tai khai kya ba ri ta chain de ma be win ple ka khon thiam ya nia ko win khe bi ple de ko kha ma lu tiao ko sha phwe ni de a chang sit ta tiao si kan ni a ti se a chelat de ya shi kya ba ri yan phit ni de yum chu si pyan yaw do pyan phe chaung dan ya ya tha de yum chu ko kae tin pho wa yong po la ba ri yum chu ta chao lo chit khe phu de ple ya pai shin phit tu wa yong ka ma myo lin me yaw la lo yum chu an aw twa kya ba ri ma cha khe ma be wa yong ha khyi twa wi ko khon thiam ka bi yaw khan ka thro ya nia ko ti ne bi lo pyo bi ཁོ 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 ཁོ
ွန်ထံကသူတတ်တဲ့အတူအနေအထားကိုခန်းကိုတိုက်ခိုက်ဖို့တွားခဲ့ပါလိမ့်အဲ့ဒီအချိန်အနောက်ဘီရိုကစစ်တဲ့တယောက်ဟာသူတို့အမြင်တွေလွတ်သွားတဲ့အကြောင်းသတင်းပို့တော့တောရောင်ဆစ်ဆေးဖို့နောက်လိုက်တယောက်ကိုအမိန်ပေးပြီးမြင်းထင်းကမြင်းတွေကိုလွတ်လိုက်တာတွေ့ရပါလိမ့်မြင်းထင်းကိုဖမ်းပြီးနောက်ခီးသွားရီကလှုပ်ခိုင်းတာပါလို့ဝန်ခံပါလိမ့်အဲ့ဒီအချိန်လူစီကတဲကိုခန်းမီးလောင်နေတယ်ဆိုတဲ့တင်းကိုရပြီးတော့တပ်ဖွဲ့အားလုံးကိုချက်ချင်းထွက်ခွာဖို့ညွှန်ကြားပါလိမ့်အားလုံးကလွတ်မြောက်ဖို့အိမ်အပြင်ဖက်ကိုထွက်လာတဲ့အချိန်မှာပဲရာတီဥတုဆူရနေခဲ့ပြီးတဲမွန်တိုင်းတိုက်တော့မယ်ဆိုတာလည်းသိရပါပြီ။ဒီအချိန်မှာပဲဟွန်ထင်အယောင်ဆောင်ထားတဲ့ဝင်းပလိကသူ့ရဲ့တတ်အတုနဲ့အတူပေါ်လာပါပြီ။အဲ့ဒီနောက်အနောက်ပြူကစစ်တဲ့တယောက်ဟာလူစီကိုဟွန်ထင်ပြောထားတဲ့လိုဝက်ကုတ်အကြောင်းပြောလိုက်တော့ဝင်းပလိကိုလူစီကမေးလိုက်ပါပြီ။ဝင်းပလိကသူတိပီးသားမလို့လိုဝက်ကုတ်ကိုအေးအေးဆေးဆေးပြောပြီးလူစီနဲ့သူ့ရဲ့တတ်တွေကိုအင်းထဲကိုပြန်ခတ်လိုက်ပါပြီ။အင်းကိုအနောက်ပြူတို့တတ်သားဝေးရောက်တဲ့အချိန်မှာအနောက်ပြူကိုယူနီဖောင်းဝတ်ဆင်ထားတဲ့ခရီးသွားတွေကတိုက်ခိုက်တာခံခဲ့ပါလိမ့်ခွန်ထန်နဲ့သူ့ရဲ့အဖွဲ့တဲကိုခန်းကိုရောက်လာတဲ့အခါမှာတော့လူစီကသူတို့ကိုအတွင်ယူထားတဲ့ခရီးသွားတွေလို့ထင်ပြီးသူ့ရဲ့စစ်သားတွေကခွန်ထန်ရဲ့လိုဝက်ကုတ်ကိုမယုံကြည်ကြတော့ပါဘူး။အဲ့ဒီနောက်အနောက်ပြူတို့တတ်တဲ့အရှင်ရှင်ကြားမှာတိုက်ပွဲတစ်ခုဖြစ်သွားခဲ့ပါလိမ့်။တခြားတစ်ဖက်မှာဆိုတော့ဝူယောင်နဲ့တခြားလူတွေကကြံနေတဲ့အနောက်ပြူတို့တတ်တွေကိုတိုက်ခိုက်ဖို့စီစဉ်ပြီးသူတို့ရဲ့ကျွမ်းကျင်မှုနဲ့ရန်သူတွေကိုတယောက်ပြီးတယောက်အနားယူနိုင်ခဲ့ပါလိမ့်။အဲ့ဒီမှာပဲဝါယုံဟာဓာပင်ရတဲ့လူတိများတဲ့ဂျင်လောင်းကိုတိုက်ခိုက်ပြီးတော့ကပတိန်ရဓာကိုချိုးပြီးတတ်နိုင်တဲ့အထိတိုက်ခိုက်ခဲ့တာကိုတွေ့ရပါပြီ။အဲ့ဒီနောက်ယုံကျူကအနောက်ပြူတို့တတ်တွေကိုတိုက်ထုတ်တဲ့နေရာမှာဝါယုံကိုကူညီဖို့တဲကိုခန်းစီပြန်ရောက်လာပါပြီ။တခြားတစ်ဖက်မှာဆိုတော့ဝါယုံကနောက်ဆုံးမှာဟွန်ထန်နဲ့တရရင်ဆိုင်ပြီးသူ့ရဲ့ဘားကိုတင်ရရစေပါပြီ။သူတို့ကတင်းမုံတိုင်းအကြားမှာဆက်ပြီးတိုက်ပွဲဝင်ကြလျက်အဲ့ဒီအခါမှာခရီးတော်တွေကတင်းမုံတိုင်းကိုရှောင်ဖို့မြောက်ခမ်းမှာခိုးလုံနေကြပါပြီ။ဒီအချိန်မှာပဲသဲမုန်တိုင်းကဘလက်တဲကိုခန်းအပါဝင်နေရာတတော်များကိုပြက်စီးစေခဲ့ပြီးအဲ့ဒီအခါမှာဝါယုံကတော့ဟွန်ထန်ကိုဆက်လက်တိုက်ခိုက်ပါပြီးသဲမုန်တိုင်းငိတ်တဆပြုလာတော့ခရီးသွားတွေကပုံနေရာကနေထွက်လာကဝါယုံကိုရှာဖွေပေးမဲ့သူတို့ရှာဖွေနေတဲ့ရှေးအောင်နန်းတော်ရဲ့တင်းချိုင်းကိုတွေ့လိုက်ရပါပြီးမဆိုင်မတော့ပဲသူတို့ကတဲထဲမှာတဆိတ်တပိုင်မြုပ်နေခဲ့တဲ့ခန်းသားနဲ့နန်းတော်အထက်ဝင်ခဲ့ကြပါပြီးခွန်ထန်နဲ့ဝါယုံတို့နေရာစလုံးဟာတဲမုန်တိုင်းကြောင့်ပါသွားပြီးရနောက်ရှေးဟောင်းနန်းတော်ရဲ့အခန်းထဲမှာနိုးလာပါပြီးခရီးသွားတွေကဝါယုံကိုကူညီဖို့ရောက်လာကြပြီးဝါယုံဟာခွန်ထန်ကိုသူတယောက်တည်းရင်ဆိုင်မှာမလို့ကြံတဲ့လူတွေကိုနန်းတော်ထဲကရွှေပေးတွားယူခိုင်းလိုက်ပါလိမ့်အဲ့ဒီမှာပဲဝင်းပလိတ်နဲ့တခြားလူတွေကဝါယုံရမိကိုနာခံပြီးနန်းတော်ထဲကနေထွက်သွားကြကယုံကျူကိုဓမြောင်နဲ့ရုတ်တရက်ထိုးလိုက်တဲ့ဝီယံကြောင့်အံ့ဩခဲ့ကြရပါလိမ့်မထစ်မှပဲနဲ့ဝီယံဟာခွန်ထန်ရဲ့တရှိုးဖြစ်နေခဲ့ပြီးခွန်ထန်ကိုကူညီဖို့အတွက်စစ်မြေပြင်ကိုအမြန်ဆုံးပြန်သွားခဲ့ပါလိမ့်ဝင်းပလိကအနောက်ကနေလိုက်ဖမ်းဖို့ကြိုးစားသေးပေမဲ့သူမအဆင်ထားတဲ့ရွှေရှိကျိုးထောင်6ဝေကိုမြင်တော့ရက်လိုက်ပါရီတခြားရွေးရှင်ဆရာမရှိပဲဝင်းပလိနဲ့တခြားလူတွေကရှေးအောင်နန်းတော်တင်ချိုင်းကနေထွက်သွားရန်ဆုံးဖြတ်ပါရီအဲ့ဒီအခါမှာဝီယမ်ကတော့ခွန်ထန်ရှိနေတဲ့စစ်မြေပြင်ကိုရောက်လာပြီးဝါယုံကိုအနောက်ကနေတိုက်ခိုက်ဖို့ရည်ရွယ်ပါရီကံကောင်းစွာနဲ့ပဲဝါယုံကတိုက်ခိုက်မှုကိုရှောင်ရှားနိုင်ပါရီတချိန်တည်းမှာပဲတဲမွန်တိုင်းပြန်ကြလာလျက်နန်းတော်ကနေထွက်သွားတဲ့ခရီးသွားတွေကဝါယုံအတွက်ထွက်ပေါက်အဖြစ်ကြိုးရှိထားတဲ့အစ်တုံးဝေကိုထားခဲ့လိုက်ကြပါရီဝီယမ်ကဝါယုံကိုထွက်ပြေးခွင့်မပြုဘဲတိုက်ပွဲပြန်လည်စတင်ခဲ့ပါရီတိုက်ပွဲမှာကူဖေးကဝါယုံကိုကူညီပြီးဟွန်ထန်ကိုအဆုံးသတ်စေခဲ့ပါရီယုံကျူကလည်းဟွန်ထန်ကိုတိုက်ခိုက်တဲ့နေရာမှာဝါယုံကိုကူညီပေးခဲ့ပါရီတိုက်ပွဲမှာတူမကဝီယမ်ရဲ့ရွှေရှိကျိုးထောင်6အထက်ကျပြီးတော့ဒဏ်ရာရတဲ့အထိဟွန်ထန်ကိုလုံနိုင်ခဲ့ပါရီတိုက်ပွဲပြီးရနောက်ဟွန်ထန်ကရှုံးနေသွားခဲ့ပြီးဝါယုံကလည်းတိုက်ခိုက်ခံရကဒဏ်ရာရခဲ့ပါရီအဲ့ဒီနောက်ခရီးသွားတွေကယုံကျူနဲ့တတိလက်နေခဲ့တဲ့ဝါယုံတို့ကိုရှေဟောင်းတင်းချိုင်းနန်းတော်ကနေထွက်ခွာဖို့ကူညီခဲ့ကြပါရီရုပ်ရှင်ရဲ့နောက်ဆုံးအခန်းမှာဆိုတော့တဲမုန်တိုင်းရက်သွားကခရီးသွားတွေကတတိပြင်ရလာတဲ့ဝါယုံရဲ့ဘေးမှာစုယုံပြီးစောင့်ကြည့်နေခဲ့ကြပါရီအဲ့ဒီအခါမှာပဲဝါယုံဟာယုံကျူကိုမေးတော့"သူမကသူမရဲ့တရားဝေကိုမမြင်စေချင်တာကြောင့်ထွက်သွားပြီဖြစ်ပါရီ"တုံဆိုင်မနေတော့ပဲနဲ့ဝါယုံကလည်းယုံကျူကိုရှာဖို့အတွက်သူ့ရဲ့မြင်းနဲ့ချက်ချင်းကိုထွက်သွားပါရီရက်အတော်ကြာပြီးနောက်ဝင်းပလိကသူ့ကိုသူဟွန်ထန်အဖြစ်အသွင်ပြောင်းပြီးတော့နန်းတော်အထက်ကိုဝင်လာကကျွန်နာစီကိုတွားလိုက်ခဲ့ပါရီရှောင်းဝမ်ကလက်ဖျင်ပို့ပြီးတဲ့အစိခန့်အနေနဲ့ဟန်ဆောင်ပြီးကိုလုတ်တော်ကိုအစိခန့်ခဲ့ပါရီသူတို့ရဲ့အကြံစီကအစင်ပြေခဲ့ပြီးနောက်ဆုံးမှာတော့လက်ဖျင်တောက်ကသတိလေးတည်ဆုံသွားခဲ့ပါရီဆက်ကလေးကလည်းဒီမှာပဲအဆုံးသတ်သွားခဲ့ပါရီကြည့်ရှုပြီးတော့ပရိသတ်များအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ